ဒါကြောင့်ကိုကြတော့ဟိုငငယ်လေးတုန်းကတော့လဲဘူးတယ်အခုတော့အသက်ကြီးတဲ့အချိန်မှာတော့မလဲဘူးဟုတ်ဟိုအမ်လူငယ်က9နှစ်လောက်ကတော့တချင်းဆိုရဲအခုတော့ခဏနာထားတာလေဟုတ်ဗန္ဒလေးမှာအခုသားတွေ့ရတော့ဗန္ဒလေးကပြည်သက်တွေမပေါ်တော့ဘူးလူတွေခံစားမိတယ်ဟုတ်တယ်ဗန္ဒလေးပြည်သက်တွေကအရင်ချုပ်ဖို့ကောင်းတယ်ဟုတ်ရှုံးလို့ဆိုတာ9နှစ်လောက်ရှိပြီဆိုတော့လေဟောကိုဘလို့တုံ့ပြန်မလဲဘို့ဆိုပြီးတော့ရေခုန်နေတာဒါပေမဲ့ဗန္ဒလေးပြည်သက်တွေကအရင်မဲ့ချစ်ကြရတဲ့အရင်ပဲဝမ်းသာပါတယ်လို့အရင်ပဲချစ်ပါတယ်လို့ဟုတ်ဒီမှာနေနေနေအတူတူနေကျန်နေပတ်သက်ပြီးအမှတ်တရတော့ဟိုးငငယ်လေးတော့ကရေပါးကြီးပတ်တာတို့ပြီးလို့ရှိရင်ခွက်ကလေးနဲ့ရေပတ်တာတို့ကတော့အမှတ်တရပဲအခုကတော့ဟိုခွက်လေးနဲ့ရေပတ်တဲ့ပါးကြီးတိတ်တော့မရှိတော့ဘူးเนาะအခုကတော့မန်တက်တွေအများကြီးပေါ်လာတော့လေဟုတ်အကျန်မုတ်တွေရောဒါပါးစားပြီးအကျန်မုတ်ကမုတ်လုံးရေပေါ်စားပြီးသွားပြီဟုတ်ကဲ့လေမုတ်လေးကိုအာဟိုမြစ်တွေတော့ကတော့လေဟိုဈေးတာမွေးနဲ့နှစ်ဆိုလို့ရှိရင်စတုဒိတာလောက်ဖြစ်တယ်ဟုတ်လမ်းမှာလာတဲ့မန်တက်ဟိုပါလေမန်တက်ကိုသွားတဲ့ကားတွေကိုဆိုလို့ရှိရင်အဲ့မှာမုံလုံးကြီးပေါ်တဲ့အများကြီးလုတ်တယ်အဲ့မှာလုတ်သွားလို့ရှိရင်ဝေတယ်ပြီးရင်တာကူကြောက်ကြောအများကြီးဝေပေးတယ်ဟုတ်လူရောက်တစ်ထောင်သာလောက်ရှိမယ်အများကြီးလုတ်ပြီးဝေတာဟုတ်အာနှစ်သက်မှာပေါ့နော်စိတ်ရောလူရောစိတ်သက်လူသက်နဲ့ပေါ့အကုန်လုံးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့လက်လာပါရေးတိုးပါပါစေအဆင်ပြေချုံးပေးပါစေကျန်းမာပါစေလို့ဆုတောင်းပေးပါရှင်ဟုတ်